အားလုံးပဲမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion Beta တွေအားလုံးမင်္ဂလာပါဒါအခုကျွန်တော်တို့ Premier League မှာအားပေးတဲ့ဘောလုံးသင်းတွေကဘာရဲမှာအားပေးတဲ့ဘောလုံးသင်းတွေတော်တော်များများနဲ့ပတ်သက်လို့ပေးတတ်တယ်ကိုကြည့်အားကြိုက်ကျွန်တော်မကြိုက်တဲ့အချက်ကဘာလဲဆိုတော့ဒီခါနေကိုအသင်းကဘယ်အခြေအနေကနေကိုထွက်လာခဲ့ရလဲဘယ်အခြေအနေကနေကိုလာခဲ့ရလဲခက်ခဲကြမ်းတမ်းတဲ့အခြေအနေရုန်းကန်လှုပ်ရှားနေတဲ့အခြေအနေကနေ level တစ်ခုကိုရောက်လာပြီးတော့မှအဲ့ level ရောက်လာတဲ့အခြေအနေထိဒါပြုစုပြောထောင်းအောင်မြော်လုပ်ထားပြီးတော့မှအဲ့အသင်းကသူတို့လိုချင်တဲ့နောက်ထပ် next level ကိုမရောက်တဲ့အခါမှာပေးသက်တွေက complaint တွေဝေဖန်မှုတွေနဲ့နောက်ဆုံးမှဒီစစ်ကိုပြုစုပြောထောင်းတဲ့သူတယောက်ကနောက်ဆုံးမှအဆုံးသတ်မှာလမ်းခွဲသွားရတဲ့အခြေအနေမျိုးခဏခဏကြုံတွေ့ရအခုဆိုလဲကျွန်တော် David Moyes နဲ့ပတ်သက်လို့ပေါ့လေမင်းညာတော်က West Ham United က David Moyes ကိုလက်ရှိရာသီကုန်မှာရာထူးကထုတ်ပေးဖို့ဆုံးဖြတ်ပြီးတော့တတ်တမ်းမတူတော့တဲ့အတွက် David Moyes ရာသီကုန်မှာထွက်မယ်ဆိုတော့ Moyes ထွက်တာလဲကျွန်တော်သိအပြစ်မပြောဘူးဒါထားပါတော့ဒါပေမဲ့ကျွန်တော်ပြောချင်တဲ့အချက်က West Ham ပြည်သက်တည်းဟာ David Moyes နဲ့ဒါ West Ham အသင်းလာခဲ့တဲ့ဂျန်လေးကိုအကုန်မေ့သွားကြတယ်ဆိုတဲ့အချက်ပဲ2019-20မှာဝက်ဆန်ကမန်ဝဲဖဲလေဂရီနီလက်ထက်မှာနော်ဝက်ဆန်ဟာ2019-20မှာမန်ဝဲဖဲလေဂရီလက်ထက်မှာဒါဆုံးပြတ်တဲ့အခြေအနေတွေနဲ့တော်တော်ကိုရုန်းကန်ရခဲ့တယ်ဝက်ဆန်ကအဲ့လိုအသင်းကိုဒေးဗစ်မွိုက်စ်ကဖဲလေဂရီနီကိုဒီဇင်ဘာ28မှာဝက်ဆန်ကထုတ်ပေးတယ်အဲ့အချိန်လုံးကဖဲလေဂရီနီအသင်းကဟိုးအောင်ရောက်တန်းစည်းစုံထဲမှာရုန်းကန်နေတဲ့အချိန်မှာဒီဇင်ဘာ29မှာဒေးဗစ်မွိုက်စ်ကWest Ham United အသင်းကိုကင်တွယ်ပြီးတော့စပြီးကင်တွယ်တယ်ဖဲလေဂရီအသင်းကဘယ်လောက်ထိဆိုးလဲဆိုရင်အခြေအနေတော်တော်ကိုဆိုးတယ်ဒီဇင်ဘာဒါဘယ်လိုမျိုးလဲဒီဇင်ဘာမှာရှုံးပြီးတဲ့အချိန်မှာ West Ham ရဲ့အခြေအနေကတော်တော်ကိုဆိုးပြီးတော့ဒါဘယ်လိုပြောမလဲရုန်းကန်နေရတဲ့အချိန်မှာလက်ကျန်နောက်ဆုံးရာသီပိတ်ဒါစုစုပေါင်း9ပွဲမှာဒါ David Moyes က2ပွဲနိုင်2ပွဲတည်စုစုပေါင်း10မှတ်ရပြီးတော့သူတို့တန်းလွတ်ပြီးတော့အဲ့ကြံခဲ့တယ်ဒါပေမဲ့အဲ့နှစ်က West Ham က Premier League မှာအဆင့်16ရတယ်so David Moyes ကဒါအခုလောလောဆယ်အနေထားပေါ့လေ Manuel Pellegrini ထွက်သွားတဲ့အချိန်မှာ Manuel Pellegrini ထွက်သွားတဲ့ December 28ပွဲစဉ်19မှာเนาะပွဲစဉ်19မှာ West Ham က Premier League မှာအဆင့်16ရှိတယ်တရားဒီလုံးရုံးကန်နေနေမှာ Moyes လက်ထက်မှာအဆင့်16နဲ့အဆုံးသတ်တယ်ဒါပေမဲ့ပြောချင်တာကရုံးကန်နေပြီးတော့တန်းစင်းစုံထဲမှာပဲလေပတ်နေရတဲ့အသင်းဒါတွေတော့ပုံရတော့မှာ top down မရဘူးဗျာ top half ကဘော်တန် half မှာပဲရှိတဲ့အသင်းအဲ့အသင်းကအခု voice ကဒါ2021ရာသီရောက်တော့2020-21ရာသီမှာဒါသူတို့ club အသင်းတမန်ကျောင်း sun chain တင်ဒါ record breaking အဆင့်6နဲ့အဆုံးသတ်တယ်အဆင့်6နဲ့အဆုံးသတ်တယ်အဆင့်4က direct champion league ဝင်ဝင်ရတဲ့ chelsea နဲ့နှစ်မှတ်ပဲกว่าเนาะ spurs နဲ့ arsenal ကိုကျော်ပြီးတော့သူကအဆင့်6ရတယ်တခါ2021စီဇန်မှာဝက်ဆန်ကအဆင့်9နဲ့အဆုံးသတ်တယ်။ဒါဘယ်လိုပြောမလဲဆိုတော့ဒါဝက်ဆန်ကဒါရပ်မဲ့56မှာရပြီးတော့ဒါအဆင့်9ရ။အဲ့မှာလဲယူရိုပီယံပြိုင်ပွဲဝင်ခွင့်ရတယ်။နော်ယူရိုပီယံပြိုင်ပွဲဝင်ခွင့်ရတယ်။ဆိုတော့မှတ်မှတ်ရရပထမ2020-21မှာဝက်ဆန်ကယူရိုပါလီစီမီဖိုင်နယ်ရောက်တယ်။အိုက်ထရန်ဖရန့်ဘက်ကိုသူရှုံးသွားတယ်။2021-22ရောက်တော့ဝက်ဆန်ကယူရိုပါကွန်ဖရင့်စ်ဝင်ခွင့်ရတယ်။ယူရိုပါကွန်ဖရင့်စ်မှာချန်ပီယံဖြစ်ပြီးတော့ဒါ2022ဒါဘယ်လိုပြောမလဲ2022-23မှာဝက်ဆန်ကကွန်ဖရင့်စ်မှာသူတို့ချန်ပီယံဖြစ်တယ်ဒါပေမဲ့ဝက်ဆန်ကအိုက်တင်ကတရားဒီမှာတော့ဒီရာဒီမှာတော့သူတို့ struggle ဖြစ်တယ်ဒါပေမဲ့ကွန်ဖရင့်စ်မှာချန်ပီယံဖြစ်လိုက်တဲ့အကြောင်းသူတို့ဥရောပဝင်ခွင့်ရတယ်အဆင့်ဆက်လေးနဲ့ဆုံးသတ်တယ်ဒါပေမဲ့ဥရောပဝင်ခွင့်ကိုဒါယူရိုပါလီတစ်ချိန်ကွန်ဖရင့်စ်မှာတစ်ချိန်ပြီးနောက်တစ်ခါယူရိုပါလီတစ်ချိန်ဒီဘမွိုက်ကသူစကိုင်တဲ့အချိန်အဆင့်ဆက်ခွန်ရောက်နေတဲ့အသင်းကို3နှစ်ဆက်တိုက်ဥရောပပြိုင်ပွဲဝင်အောင်လုပ်ပေးတယ်။ယူရိုပါလီယူရိုပါကွန်ဖရင့်စ်ချန်ပီယံရအောင်လုပ်ပေးတယ်။အဲ့အသင်းကအခုဒီနှစ်ရာသီမှာတော်တော်လေးဆူဆူဝါဖြစ်တယ်ဆိုတဲ့အခြေအနေနဲ့အခုဒီဘမွိုက်ရဲ့အသင်းကိုဒါဘယ်လိုပြောမလဲထုတ်လိုက်ပြီ။ဒါဒီဘမွိုက်ကိုထုတ်လိုက်ပြီ။ဆိုတော့အခုဒီဘမွိုက်ကအခုလက်ရှိမှာအဆင့်9ပဲရှိတယ်။ဆိုတော့ပြောချင်တာကသူ့ကိုစကတ်တော့ကအဆင့်16 19 15 16 19 18 19နဲ့ရက်ကန်ဖြစ်နေတဲ့အသင်းကို white ကဆွမ်းဆောင်ပေးပြီးတော့ Europa League တာမကအဆင့်9အောက်ကိုမကြဘူးပြီးခဲ့တဲ့နှစ် conference ကြောင့် champion ဖြစ်သွားတဲ့နှစ်ကတော့14ရတယ်ဒါပေမဲ့အခုလုံးက6-9 6-9အဲ့နားမှာပဲနေတာတရားဒီလုံးတိုက်တာမှလည်းအဲ့နားမှာပဲဒါပေမဲ့ပြီးတဲ့နေ့ကမေ့သွားကြဟိုးအောက်မှာရုံးကန်ပြီးတော့မှဘာမှမဟုတ်တဲ့အသင်းကိုဆွဲတင်ပေးပြချင်မှာအခုကဘာဖြစ်လဲဆိုတော့ David Moyes အသင်းက boring football
လက်ရှိ position တက်ဒီတက်ပိုကောင်းအောင်မလုပ်နိုင်ဘူးအသင်းကတကယ်ကိုစိတ်ပြည့်စရာအခြေအနေသူတို့မေ့နေတာက Declan Rice ကိုသူ150နဲ့သူတို့ရောင်းပြီးတော့သူ့ရဲ့အသင်းကောင်းဆုံးအကောင်းဆုံးကစားသမားကိုထုတ်ထားတာဒီအချိန်မှာအပြောင်းအလဲတွေအများကြီးရှိအချိန်မှာ West Ham United ပြည်သက်တွေကအဲ့ဒါကိုသတိပေးပြီးတော့ငါတို့မနေ့က Europa League Champion ဖြစ်တယ်အခု Europa League မှာမတက်ဘူးပေါ့ဗျာထားပါတော့ Quarter Final မှာထွက်သွားတယ်အဲ့ဒီချိန်ထဲမှာငါတို့လူချင်းတို့မျောလင်းချင်းတို့မရှိဘူး boring football ကစားနေတယ်။တရားဒီလုံးမှာ West Ham ကအစိတ်ခုမှရက်တည်လာပြီတောက်လျှောက်အစိတ်ခုအောက်မှာရှားတယ်။အခုမှတော့နောက်ပိုင်းနည်းနည်းရှုံးလို့လားအစိတ်ရှစ်နဲ့ကိုတီကျသွား။ဆိုပေးတက်တီကမေ့သွားတာပေါ့လေ။ White Sox ကိုင်းတဲ့ချိန်အစိတ်16ဆက်ခု18ပတ်ဝန်းကျင်မှာရုံးကန်နေရတဲ့အသင်းကိုသူ့လက်ထက်မှာအစိတ်6အစိတ်ခုအစိတ်6တနစ်ကတော့ Europa League Conference League တနစ်က73ရပြီးတော့တောက်လျှောက်အပေါ်နားမှာရက်နေအသင်းမှာခြေသွမ်းညာလို့ရုံးကန်ရတယ်ဘာမှတိုးတက်မှုမရှိလို့ဆိုပြီးထုတ်ခိုင်းတယ်နောက်ဆုံး moi ချက်သွားတယ်ခါကြောက်စဉ်းစားလို့မရဘူးဗျာတလားကို့အသိရဲ့ကို့အချင်းနဲ့ကို့လုတ်ပြထားတဲ့အချင်းဒီမှာတခါကြရင်မတန်ဘူးတချို့ပြိသက်တွေပေါ့လေဒါကတော့ဒါကျွန်တော်အမြင်ပေါ့လေဘလုံးချစ်ပြိသက်တွေဘလို့မကြားလဲ moi နဲ့ပတ်သက်လို့ကျွန်တော်အမြင်ဒါ whatsapp ပြိသက်တွေလည်းရှိချင်ရှိမယ်ကြိုက်ချင်လည်းကြိုက်မယ်မကြိုက်ချင်လည်းမကြိုက်ဘူးဒါပေမဲ့ whatsapp ဟာအသိကြီးတွေကို course လုပ်နိုင်တဲ့အနိုင်ရောက်လုပ်နိုင်တဲ့ဒုက္ခပေးနိုင်တဲ့အစင်တန်းတစ်ခုရှိတဲ့အသိဒါပေမဲ့ moi ရှိတာသူဘလောက်ထိမျောလေထားလဲမသိဘူးဆိုတော့အခုဂျူလီယန်လူပက်တကီလာမယ်တင်းဝိုက်ဆိုသူတို့ထုတ်ဖို့ဆုံးဖြတ်ပြီးတော့လမ်းခွဲပြီဒါကျွန်တော်အမြင်ဘယ်လိုမြင်ကြလဲကိုမမဝင်မချင်ကြပါလို့ကျေးဇူးတင်ပါတယ်